ရန်အနေနဲ့သမရပြန်လည်ဖြစ်ပြီးတဲ့နောက်မှာတော့အီရန်ကောင်းဆောင်တွေဟာမျက်စိတစ်ဖက်ပိတ်ပြီးတော့အိပ်ရမယ်လို့ပညာရှင်တွေကသတိပေးထားပါတယ်။ပြောချင်တဲ့အဓိပ္ပာယ်ကတော့အီရန်ကောင်းဆောင်တွေအနေနဲ့ခေါင်းပြောင်းအောင်အိပ်လို့မရတော့ဘူးဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ဒုတိယချိန်မျိုးဖြစ်ဒေါ်နယ်ထရန့်အမေရိကန်သမရဖြစ်လာခြင်းဟာအင်ဖြူတော်အပေါ်မှာပြန်တက်ပြီးတာနဲ့အီရန်ခေါင်းဆောင်တွေမျက်စိတစ်ဖက်ပိတ်ပြီးပဲအိပ်ရတော့မယ်ဘဝရောက်သွားမယ်လို့နိုင်ငံရေးသုတေသီတွေကသတိပေးကြပါတယ်။Henry Jackson Society ဖူးဆောင် Director Dr. Alan Mendoza ကထရန့်ဟာလုံခြုံရေးဆိုင်ရာကိစ္စတွေကိုအများနဲ့မတူအပြင်းထန်ဆုံးဖိအားပေးမှုမျိုးနဲ့ထိရောက်ဆုံးအင်အားသုံးဖြည့်ရှင်လေးရှိတဲ့ခံမရခတ်တဲ့ခေါင်းဆောင်မျိုးဖြစ်လို့လက်ရှိ Israel နဲ့ Hamas Hezbollah ဟူသီတို့ဖြစ်နေတဲ့တိုက်ပွဲတွေကိုအမြန်ဆုံးရပ်တန့်မှုအရေးဂျိုးဘိုင်ဒန်လိုဂျားနေမူဝါဒမတုံးပဲပြောင်ပြောင်တင်းတင်းပဲအစ္စရေးနဲ့လက်တွဲပြီးတော့အစ္စရေးရန်သူတွေကိုထောက်ပံ့ထူထောင်ပေးထားတဲ့အီရန်ကိုသာဦးတည်ပြီးပြစ်မှတ်ထားနေနေတာလေလှုပ်ဆောင်မှန်းကြောင်းသုံးသပ်သွားပါတယ်။ထရန့်ဟာကမ္ဘာတည်ငြိမ်ရေးအေဂျင်စီကိစ္စကိုအရေးကြီးဆုံးလုပ်ငန်းစဉ်ဖြစ်ဝူဝါဒအသစ်အလုံးပြန်ချမှတ်ပြီးအစ္စရေးနဲ့ပါလက်စတိုင်းတို့ရဲ့ကာလရှည်လျားလုံးနဲ့ပဋိပက္ခတွေကိုသူ့ရဲ့အခုဒုသမနာသက်တမ်းမှာအပြတ်ဖြေရှင်းမယ်လို့ယူဆရပါတယ်။ဘာမဆိုခံမရမလွယ်တဲ့အပြင်းထန်ထိရောက်ဆုံးလမ်းစဉ်တွေကိုလုံရဲတဲ့သူဖြစ်တယ်မို့ထရန့်ဟာအရှေ့လေပိုင်းမှာပင်လယ်ကွေ့နိုင်ငံတွေမလိုလားတဲ့စစ်ပွဲမဖြစ်ဖို့ဆွန်နီမွတ်စလင်ဒီနိုင်ငံအင်အားစုတွေအစ္စရေးနဲ့ပုံမှန်ပေါင်းစည်းပြီးစီးပွားရေးအရာရောစီးရေးအရာပါအီရန်ကိုဖြိုလဲလိုက်ရင်အချိန်တိုအတွင်းတောက်လောင်လူစစ်စဲအရှေ့လေပိုင်းဒေသတစ်ခုလုံးရဲ့စစ်ပွဲကြီးချုပ်ငင်ဖို့လမ်းစဉ်ကိုရွေးချယ်လာနိုင်ပါတယ်ဒီဒေသတစ်ခုလုံးရဲ့အနာဂတ်အတွက်ပြန်လည်သတ်မှတ်ချင်းတွက်မှုအလုံးသူ့လုပ်တဲ့အခါအရင်အီရန်ကဘာသာရေးကောင်းဆောင်တွေကိုနောက်မဆုတ်တန်းတုတ်တင်တာမျိုးတွေလည်းလုပ်ဖို့ဝင်လေးမဲ့သူမဟုတ်ဘူးလို့သုံးသပ်သူတွေကပြောပါတယ်။ဒေါ်နယ်ထရန့်ဟာမဲဆွယ်စည်းရုံးကလေးကသူသာသမ္မတဖြစ်လာရင်ဟာမတ်စ်တွေအစ္စရေးကိုဝန်တိုက်ပြီးစစ်မီးတောက်ဖို့မဖြစ်နိုင်ကြောင်းအီရန်သာသူ့ကိုလုံခြုံမှုစူးစမ်းရင်တနိုင်ငံလုံးအစစ်အစစ်အမှုမှာကွဲသွားစီရမယ်ဆိုတဲ့စကားလုံးတွေပြောခဲ့တာပါ။အစ္စရေးဝန်ကြုံနေတာညာဟုကလည်းအမေရိကန်မှာဘယ်ခေါင်းဆောင်တက်တဲ့မဟာမိတ်ဖြစ်လက်တွဲမယ်လို့ရွေးကောက်ပွဲအဖြစ်မထွက်ခင်ကတည်းကပြောခဲ့ပေမယ့်ဒေါ်နယ်ထရန့်အနိုင်ရပြီးနောက်အင်ပူရိုမှာဒေါ်နယ်ထရန့်ဟာသူ့ရဲ့အရင်းအီးဆုံးမိတ်ဆွေပါဆိုပြီးဂုဏ်ပြုကြောင်းထုတ်ပြန်ကြေညာပါလေ။ဆွေဒင်ကအပ်ဆာလာတက္ကသိုလ်ငြိမ်းချမ်းရေးနဲ့ပရိပကသုတေသနပမောခါကတော့ထရန့်ဟာဒီမိုကရက်ခေါင်းဆောင်ဂျိုးဘိုင်ဒန်နဲ့သူသမလားဟာရစ်တို့လိုအစ္စရေးရေးမှာဂျားနေဖြစ်တာပါဝင်ကူညီတာမျိုးမဟုတ်ပဲကိုယ်တိုင်ကိုယ်ကျဟာမတ်စ်ဟူသည်ဟစ်ဘိုလာတို့နဲ့အီရန်ကိုဝင်ရောက်တိုက်ခိုက်ပြီးဖြေရှင်းတာမျိုးအထိလောက်လာနိုင်တယ်ဆိုပါတယ်။ဒါကြောင့်အီရန်နဲ့မသိမြတဲ့ပင်လယ်ကွေ့နိုင်ငံတွေနဲ့အစ္စရေးဟာထရန့်အမေရိကန်သမ္မတပြန်ဖြစ်လာတာကိုအထူးဝမ်းမြောက်ကြိုဆိုတာဖြစ်ကြောင်းအီရန်ပေါ်အများဆုံးဖိအားပေးခြင်းနဲ့အများဆုံးဖြေရှင်းလာဖို့ရှိတယ်ဆိုပါတယ်။အစ္စရေးတန်တမန်ဟောင်းအလွန်ဘန်ကတ်ကတော့ထရန့်ဟာစစ်လို့လာသူတော့မဟုတ်ပေမဲ့သူ့စပွဲပေါ်လောင်ကြီးကြနေမှုကိုကန်တွယ်ဆုံးဖြစ်ရမှာအပြတ်သားဆုံးနှိမ့်လန်းတာ၃လရှိလို့အရင်သမရတတန်ကလေးကအစ္စရေးနဲ့ပါလက်စတိုင်းအရေးကိုသူဟာ peace to prosperity လို့ခေါ်တဲ့ကာယကရှင်နှစ်နိုင်ငံသားဖြည့်ရှင်းဆိုတင်သွင်းခဲ့ပေမဲ့ပါလက်စတိုင်းကိုနေမြေပိုင်ဆိုင်ခွင့်လုံးဝမပေးတဲ့အဆိုသာဖြစ်ပြီးအစ္စရေးနဲ့အခိုင်အမာဆုံးလက်တွဲခဲ့သူဖြစ်ကြောင်းသုံးသပ်သွားပါတယ်။အီရန်ခေါင်းဆောင်တွေကတော့ထရန့်ကိုလုံခြံဖို့စူးစားတယ်ဆိုပြီး American FBI ရဲ့စွပ်စွဲမှုတွေဟာလုံးဝအခြေမြင့်မရှိတဲ့စွပ်စွဲချက်တွေသာဖြစ်တယ်ဆိုပြီးတနေ့ကပြန်လည်ပြီးတော့ငြင်းချက်ထုတ်ထားတာဖြစ်ပါတယ်။ဒါအပြင်ထရန့်အနေနဲ့သူသမရဖြစ်ခဲ့စဉ်2016ကအီရန်ပေါ်ချမှတ်ထားတဲ့အပြင်းထန်ဆုံးအရေးယူပိတ်ဆို့မှုလမ်းစဉ်တွေကိုလည်းစွန့်လွတ်ဖို့ဆိုပြီးတော့အီရန်ကပြောထားပါတယ်။ဒါအပြင်ဒေါ်နယ်ထရန့်ဟာအထက်လွှတ်တော်ရဲ့ခွင့်ပြုချက်မလိုပဲအစိုးရတဲ့အဖွဲ့ဝင်တွေအများခန့်အပ်နိုင်ဖို့ကြိုးပမ်းနေပါလေ။အမေရိကန်အစိုးရအဖွဲ့အတွင်းလူသစ်ခန့်အပ်မှုတွေမှာအထက်လွှတ်တော်ရဲ့တည်ပြုချက်မလိုပဲသမ္မတရဲ့သဘောထားနဲ့ခန့်ထားခွင့်ရဖို့ဒေါ်နယ်ထရန့်က Republican Party ဝင်မတ်တွေကိုဖိအားပေးနေပါလေ။အစိုးရအဖွဲ့ဝင်ဝင်ကြီးအဆင့်လိုအရေးကြီးတဲ့သူတွေခန့်တဲ့အခါအထက်လွှတ်တော်ရဲ့တည်ပြုချက်ရယူရတဲ့စည်းမျဉ်းစည်းကမ်းတွေကိုပြောင်းလဲပြီးသူ့ကိုလုံပိုင်ခွင့်အာဏာပိုအပ်နေဖို့ဒေါ်နယ်ထရန့်ကတောင်းဆိုနေပါလေ။အခုဒီရွေးကောက်ပွဲမှာဒီမိုကရက်တွေဟာစီးနေရောအထက်လွှတ်တော်အောက်လွှတ်တော်နှစ်ရက်လုံးမှာပါရှုံးနေခဲ့ပါတယ်။ဒါအပြင်ပြည်내အုပ်ချုပ်ရေးမှုနေရာတွေလည်းတော်တော်များလက်လွတ်ခဲ့ရပါလေ။အမေရိကန်မှာ Republican တွေကအနှစ်20အတွင်း landslide လို့အနိုင်ရသွားတာပဲဖြစ်ပါလေ။ဒါဟာ Donald Trump ကိုအာဏာရှင်ဖြစ်တွန်းပို့တာပဲဆိုပြီးလေးလာသူတွေကတော့ပြောပါလေ။
ကျွေးကောက်ပွဲပြီးထက်လွတ်တော်အမတ်နေရာအများစုကိုထိန်းချုပ်တဲ့ရီပပ်ဘလီကန်ပါတီအမတ်တွေဟာလူများစုခေါင်းဆောင်ကိုရပ်ပိုင်းတွေရွေးချယ်ရပါမယ်။ဒီအချိန်မှာပဲဒေါ်နယ်ထရန့်ဘက်ကသူ့လုပ်ပိုင်ခွင့်ပေးဖို့လူမှုကွန်ရက်မှာရှေးသားလာပါတယ်။လွတ်တော်ရန်နာထားတဲ့အချိန်မျိုးမှာမဲပေးတီးပြူတာတွေမလိုတော့ပဲဝင်ကြီးဖွဲ့ဝင်တွေကိုသမ္မတတော်ထားနဲ့ခံထားပိုင်ခွင့်ကိုထက်လွတ်တော်လ
ထားမှုတွေမှာသမ္မတအနေနဲ့အထက်တွတ်တော်ရဲ့အတည်ပြုချက်ကိုရယူရပါတယ်အထက်တွတ်တော်မှာအနည်း20ကျော်ခေါင်းဆောင်တာဝန်ယူခဲ့တဲ့မစ်မကွန်ရဲနေရာမှာအစားထိုးဖို့တောင်းတာကုတာအထက်တွတ်တော်မှာဂျွန်3တက်ဆက်ပြည်နယ်ကဂျွန်ကွန်ရဲနဲ့ဖလော်ရီဒါပြည်နယ်ကရစ်ကော့ကိုလာမယ့်ဗိုလ်ထူးနေ့မှာလှုပ်ဝက်မဲပေးရွေးချယ်မှာဖြစ်ပါတယ်။ခုထိတော့ဒေါ်နယ်ထရန့်ကသူ့ဘသူ့ကိုထောက်ခံတယ်ဆိုတာကိုပြောဆိုတာမရှိသေးဘဲနဲ့လေးလာနေစေဖြစ်တယ်လို့သာသုံးသပ်ခဲ့ပါတယ်။လောလောဆယ်မှာဒေါ်နယ်ထရန့်ကအစိုးရဖွဲ့စည်းဖို့အတွက်အလင်းအမြန်ဆောင်ရွက်နေတာကိုတွေ့ရပါတယ်။ဒီနေ့မှပဲအစိုးရအဖွဲ့ဝင်အသစ်တချို့ကိုရွေးထားတယ်လို့ဒေါ်နယ်ထရန့်ကကြေညာပါတယ်။ဒေါ်နယ်ထရန့်ကအစိုးရဖွဲ့ဝင်အသစ်တချို့ကိုဆက်လက်ခံထားပါတယ်။နယ်စပ်လုံခြုံရေးနဲ့လူဝင်မှုကြီးကြပ်ရေးမှူးတာဝန်ကိုရခိုင်သူ့ရဲ့ပထမသက်တမ်းမှာလူဝင်မှုကြီးကြပ်ရေးနဲ့အကောက်ခွန်ဌာနတာဝန်ယူခဲ့တဲ့သောမတ်ဟိုမန်ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးဖြစ်အောက်လွတ်တော်ရီပက်ဘလီကန်အမတ်အာလစ်စတက်ဖနီသူတို့ကိုရွေးချယ်ပါတယ်။အင်ဂျီနိုယုံဒုတိယရရှိချုပ်ဖြစ်စတီဖန်မီလာကိုရွေးလိုက်တယ်လို့အမေရိကန်မီဒီယာတွေကဆိုပါတယ်။လူဝင်မှုကြီးကြပ်ရေးကိုတာဝန်ယူပေးသောမတ်ဟိုမန်ဟာအရင်ကရဲရရှိသူဖြစ်သလိုနယ်စပ်လုံခြုံရေးတာဝန်ကိုထမ်းဆောင်ခဲ့သူလည်းဖြစ်ပါလေ။ထရန့်ရဲ့ဦးစားပေးလုပ်ငန်းစဉ်ဖြစ်တဲ့တရားဝင်ဆိုင်ရွက်ဆိုင်ရာမရှိသူတွေကိုအစုလိုက်ပြုံလိုက်ပြန်ပို့ရေးလုပ်ငန်းစဉ်ကိုသောမတ်ဟိုမန်ကဦးဆောင်ရမှာဖြစ်ပါလေ။လူဝင်မှုကြီးကြပ်ရေးတရားရုံးတွေကနိုင်ငံရေးခိုလုံခွဲပယ်ချထားပြီးသူတိတိမမ3တန်းကိုပထမဆုံးအဓိကထားဖမ်းဆီးပြီးနိုင်ငံကနှင်ထုတ်မှာဖြစ်တယ်လို့ထရန့်ရဲ့ဘက်တော်သားဖြစ်တဲ့အိုဟိုင်းရိုးပြည်နယ်အောက်လွတ်တော်မှဂျင်ဂျော်ဒန်က CNN ရုပ်သံကိုပြောပါလေ။အဲဒီလိုဖမ်းရမှာစစ်တပ်ကိုမတုံးပါဘူးလို့သောမတ်ဟိုမန်က Fox News ကိုပြောပါလေ။ဒါအပြင်နောက်ထပ်လူစင်းချို့လည်းထပ်ထွက်လာတယ်လို့သိရပါလေ။အောက်လွတ်တော် Republican အမတ် Stephanie ဟာ GOP ညီလာခံဥက္ကဋ္ဌဖြစ်ကထရန့်နဲ့ခိုင်မာတဲ့မဟာမိတ်ဖြစ်ပြီး Republican Party အတွက်အဓိကရင်မုံငွေရှာဖေးသူလူဖြစ်ပါလေ။ဒါကြောင့်ဒီ Alice Stephanie ကိုကုလဆိုင်ရာ American သံအမတ်ကြီးဖြစ်ခန့်အပ်လိုက်တာဖြစ်ပါလေ။စတီဖနီဟာအခုလအခမ်းကဏ္ဍရဲ့အလားအလာနဲ့ပတ်သက်ပြီးအတွင်ကူပြောင်းရေးဖွဲ့နဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်။ဒါအပြင်ထရန့်ဟာတရုတ်နဲ့တင်းမာမှုမြင့်တက်တဲ့သူတို့ကိုလည်းခန့်လိုက်တယ်လို့သိရပါတယ်။ဒါကတော့ဖလော်ရီဒါပြည်နယ်ချက်လူတော်မှန်မာကိုရူဘီယိုပဲဖြစ်ပါတယ်။မာကိုရူဘီယိုကိုအဓိကကြားတဲ့နိုင်ငံခြားရေးဝန်ကြီးဖြစ်ရွေးချယ်ဖို့ရှိနေပါတယ်။ဖလော်ရီဒါပြည်နယ်ရီပက်ဘလီကန်ကိုယ်စားလှယ်မိုက်ကူဝါစ်ကို၎င်းရဲ့မျိုးသားလွန်ကြိုးရေးကြံပေးဖြစ်တောင်းဆိုထားကြောင်းနဲ့အရင်နယူးယောက်ရီပက်ဘလီကန်ကိုယ်စားလှယ်လီဇယ်ဒင်ကိုတဘာဝပတ်ဝန်းကျင်ကာကွယ်ရေးအေဂျင်စီရဲ့စီမံခန့်ခွဲသူဖြစ်တာဝန်ထမ်းဆောင်မှုရွေးချယ်ခဲ့ကြောင်း CNN ရဲ့သတင်းရသိရပါတယ်။ထိုက်တန်လူမှုကြီးကြပ်ရေးချန်ပီယံစတီဖန်မီလာဟာမူဝါဒရေးအတွက်အင်ဂျီရောလက်ထောက်အကြီးအကဲဖြစ်တာဝန်ထမ်းဆောင်မှာဖြစ်ပါလေ။ဒါကြောင့်ဒေါ်နယ်ထရန့်ကတော့နောက်ထပ်အစိုးရဖွဲ့ဝင်တွေနဲ့ပတ်သက်ပြီးတော့ထပ်မံကြေညာဖို့ရှိတယ်လို့လည်းဆိုပါလေ။ဖလော်ရီဒါပြည်နယ်သားဖြစ်တဲ့မာကိုရူဘီယိုဟာပြီးခဲ့တဲ့ဇန်နဝါရီလမှာ Republican သမ္မတအဖြစ် Trump စတင်စ조사ပြီးနောက်ပိုင်း American ရဲ့ထိတ်တန့်သံတမန်အဖြစ်တောင်းယူရမယ့်ပထမဆုံး Latin America သားလို့ဆိုနိုင်ပါတယ်။အထက်လွှတ်တော်မှ Marco Rubio ဟာ Trump ရဲ့နိုင်ငံခြားရေးဝန်ကြီးဖြစ်စကားလင်းစင်းမှာပါဝင်တာနဲ့အဆိုးဝါးဆုံးရွေးချယ်မှုလို့ဆိုနိုင်ကြောင်း Reuters သတင်းကပြောပါတယ်။အကြောင်းကတော့တရုတ် Iran နဲ့ Cuba ပါဝင် American ရဲ့ပထဝီနိုင်ငံရေးမှာရန်သူဖြစ်တဲ့နိုင်ငံတွေနဲ့ဆက်လင်းနဲ့ပြင်းထန်တဲ့နိုင်ငံခြားရေးမူဝါဒတွေကိုပြီးခဲ့တဲ့နှစ်အတွင်း Marco Rubio ကထောက်ခံခဲ့တယ်လို့ပြောပါတယ်။မာကိုရူဘီယိုဟာထရန့်ရဲ့သဘောထားမြင်နေနဲ့ပိုပြီးနှိစက်လာစေဖို့သူ့ယက်တိချက်အချို့ကိုတော့ပျော်ပြောင်းအောင်ပြုမှုခဲ့ပါတယ်။အရင်အမေရိကန်သမ္မတတွေဟာနိုင်ငံကိုငွေကြေးကုန်ကြများစေတဲ့အချင်းနှီးသောစစ်ပွဲတွေကိုဦးဆောင်ခဲ့ကြောင်းရူဘီယိုကဆွဆွဲခဲ့ပြီးလက်ရှိရွေးကောက်ခံသမ္မတကပိုမိုတင်ကျပ်တဲ့နိုင်ငံခြားရေးမူဝါဒတွေကိုတွန်းပို့ခဲ့ပါတယ်။ဒါနဲ့ပတ်သက်လို့ထရန့်နဲ့ရူဘီယိုတို့ရဲ့လက်ထောက်တွေစီကသဘောထားမချက်တွေကတော့ပြောချင်းမရှိသေးပါဘူး။အခုအစိုးရအသစ်ဟာ2019ခုနှစ်ကထရန့်ပထမအကြိမ်တက်စင်တုန်းကထက်ပိုမိုတည်ငြိမ်အောင်လုပ်ရမှာဖြစ်ပြီးကမ္ဘာကြီးဟာအန္တရာယ်များတဲ့အနေအထားနဲ့ရင်ဆိုင်နေရပါတယ်။ယူကရိန်းနဲ့အရှေ့အလယ်ပိုင်းမှာပြင်းထန်တဲ့စစ်မီးတွေတောက်နေသလိုအမေရိကန်ရံပတ်ဖြစ်တဲ့အီရန်ရုရှားတို့ကိုတရုတ်ကလည်းပိုမိုနီကက်စွာရည်တည်နေပါတယ်။ယူကရိန်းချက်တဲ့ဟာနိုင်ငံခြားရေးဝန်ကြီးသစ်ဖြစ်လာမဲ့ရူဘီယိုရဲ့အစီအစဉ်လေးအနက်ဦးစားပေးဖြေရမယ့်ပြဿနာပါ။ယူကရိန်းအနေနဲ့ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းရုရှားသင်ခဲ့တဲ့နေမြာလုံးပြန်ရဖို့အာရုံစိုက်မဲ့အစားရုရှားနဲ့ညှိနှိုင်းဖြည့်ရှင်ဖို့ပဲလိုအပ်ကြောင်းမာကိုရူဘီယိုကဖြေကြားခဲ့တယ်လို့သိရပါတယ်။
မာကိုရူဘီဝဲအဲ့ဒီအဖြစ်နဲ့ပတ်သက်ပြီးယူကရိန်းကောင်းဆောင်ဇလန်စကီကတော့စိတ်ပြက်ခဲ့တယ်လို့ဆိုပါတယ်။နောက်ထပ်သတင်းမျိုးပြောချင်ပါတယ်။ကြာဆုံးစစ်သည်တော်တွေအတွက်သမရဂျိုဘာနန်ကလွမ်းသူပန်ခွေချဂုံပြူတယ်လို့ဆိုပါတယ်။ဂျွာဒူကလည်းမကြခင်ချိန်မှာထွက်ခွာတော့မယ်အမေရိကန်သမရဂျိုဘာနန်ဟာကြာဆုံးစစ်သားများအတွက်တနင်္လာနေ့မှာစစ်ပြန်များနေ့ဒုသမ္မတကမလာဟာရီနဲ့တူလွမ်းသူပန်းခွေချဂုံပြုခဲ့ပါတယ်။အရင်ပတ်ရွေးကောက်ပွဲမှာရှုံးနေပြီးနောက်ဒုသမ္မတကမလာဟာရီကိုလူမျိုးကွေးမှာပထမဆုံးအကြိမ်စမြင်ရတာပဲဖြစ်ပါလိမ့်။တနင်္လာနေ့စောပိုင်းမှာတော့ဂျိုးပန်နဲ့ဟာစစ်ပြန်ဟောင်းကြီးတွေကိုအင်ဖီရိုမှာလက်ခံတွေ့ဆုံပြီးနောက်ဝဲလင်တန်စစ်သည်ကြီးကိုတွားရောက်ပြီးတော့လွမ်းသူပန်းခွေချခဲ့တာဖြစ်ပါလိမ့်။သမိုင်းဝင်ဒီစစ်သည်ကြီးဟာသမရနှစ်ယောက်နဲ့ဘိုးချုပ်ကြီးတွေအပါဝင်စစ်ပြန်ရဲဘော်တွေကိုမြှုပ်နှံထားရနေရလဲဖြစ်ပါတယ်။သမရပိုင်နဲ့တူသမရတို့ဟာအနောက်ရောက်ဝဆုံတွေဝှစ်ဆင်ထားပြီးနှလုံးသားနေရာမှာလက်တင်ကဂုံပြုလို့အညာတရစစ်တီတော်ထိမ့်မတ်နေရာမှာလွမ်းသူပန်းခွေချခဲ့ပါတယ်။ရွေးကောက်ခံသမရထရန့်ကလည်းသူဟာအမေရိကန်စစ်တပ်ကိုအကြီးအကျယ်ထောက်ခံသူဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့စစ်ပြန်နေပေါ်နှိမ့်ချပြောဆိုတာတွေရှိတဲ့ဆိုတဲ့ဆွဆွဲချက်တွေရှိခဲ့ပြီးဒါဝရထရန့်ကညင်းပါတယ်။ဟန်နိုင်းထောင်ကျင်းကြောက်ဘီအန်အက်စ်ပြန်အထက်လူတော်အမတ်ဂျိုမက်ဂိမ်းပေါ်သူ့ရဲ့ပြောဆိုချက်တွေကလည်းအငင်းပွားစရာဖြစ်ခဲ့တယ်လို့သိရပါတယ်။ဒေါ်လန်ထရန့်နဲ့ပူတင်ကြားထဲမှာဖုံးပြောခဲ့တယ်ဆိုတဲ့သတင်းဟာလုံးဝမဟုတ်ပဲသတင်းမှားတာဖြစ်တယ်လို့ခရမလင်ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကဆိုပါတယ်။ရွေးကောက်ခံသမ္မတထရန့်နဲ့ပူတင်တို့ဖုံးဆက်ပြောဆိုတယ်ဆိုတဲ့သတင်းဟာစိတ်ကူးရင်သတင်းတသက်သာဖြစ်တယ်လို့ဒီမီထရီပက်စကော့ကနိုဝင်ဘာ17ရက်နေ့အွန်လိုင်းသတင်းစာရှင်းပွဲမှာပြောပါတယ်။ဒါပေမဲ့ထရန့်နဲ့ပူတင်ဖုန်းဆက်တယ်ဆိုတဲ့သတင်းကတော့ကမ္ဘာသတင်းဆန်မြနာတွေမှာပွားထားနေပါတယ်။အဓိကပြောတဲ့အကြောင်းအရကတော့ရုရှားရဲ့ယူကရိန်းထိုးစစ်ကိုရိုက်တန့်ပေးဖို့ဆိုပြီးဒေါ်နယ်ထရန့်ကပြောခဲ့ကြောင်းအဲ့ဒီသတင်းမှာဖော်ပြခဲ့ပါလိမ့်။ဒါနဲ့ပတ်သက်ပြီးလုံးဝမဟုတ်ဘူးလို့ဒီမီထရီပက်စကော့ကညင်းပါတယ်။ရုရှားသမ္မတပူတင်ဟာယူကရိန်းရေးနဲ့ပတ်သက်ပြီးအရင်အတိုင်းပဲဆက်လက်လှုပ်ဆောင်သွားမယ်လို့သာဆိုပါတယ်။မကြခင်ကကျင်းပတဲ့foreign ဆွေးနွေးပွဲကနေဒေါ်လန်ထရန့်နိုင်ရတဲ့ပေါ်ကွန်မြူစကားပါတာတော့မှန်နေဆိုပါတယ်အဆက်အသွယ်စစ်စစ်ညီနိုင်မှုတွေအတွက်လမ်းကြောင်းအားလုံးတင့်ဖွင့်ထားတယ်ဆိုတာလည်းမှန်နေပြောပါတယ်ပူတင်အနေနဲ့ထက်ခါတလဲပြောခဲ့ပြီးဖြစ်ပေမဲ့ခုထိ American ဘက်ကအဆက်အသွယ်လုပ်ဖို့အချက်ပြတာမျိုးတခုမှမရှိပါဘူးလို့ Dmitry Peskov ကဆိုပါတယ် American သတင်းစာတွေမှာဖော်ပြတဲ့သတင်းဟာစိတ်ကူးရင်သတင်းမှားတာဖြစ်တယ်လို့ Dmitry Peskov ကပြောသွားပါတယ်ဒါနဲ့ပတ်သက်ပြီး American ဘက်ကတော့ပြန်လည်းဖြည့်ရှင်းချက်ထုတ်ခြင်းမရှိပါဘူးနောက်ထပ်သတင်းမျိုးပြောချင်ပါတယ်ဖိလစ်ပိုင်နိုင်ငံရဲ့ရေချောင်းဥပဒေအစ်တစ်ကိုတရုတ်ကပြင်းထန်ကန့်ကွက်နေပါတယ်ဘေကျင်းရဲ့ပိုင်နက်နယ်မြေဆိုင်ရာချုပ်ချာအာဏာနဲ့တောင်တရုတ်ပင်လယ်ရှိအခွင့်အရေးကိုဆူဆူဝါချိုးဖောက်ထားတယ်ဆိုကဖိလစ်ပိုင်ရဲ့ရေချောင်းဥပဒေအစ်တစ်ကိုတရုတ်ကပယ်ချခဲ့ပြီးမိမိတို့နိုင်ငံရဲ့ကိုယ်ပိုင်ကျိုးစီးပွားကိုကာကွယ်မယ်လို့ခရီးပြုခဲ့ပါတယ်နိုင်ငံရဲ့ရေချောင်းဆိုင်ရာပိုင်ဆိုင်ခွင့်ကိုတိုက်ပယ်ဖွင့်ဆိုဖို့နဲ့ပင်လယ်လမ်းကြောင်းတွေနဲ့ဝေဟင်လမ်းကြောင်းကိုသတ်မှတ်ထားတဲ့ဥပဒေအစ်တစ်နှစ်ခုကိုဖိလစ်ပိုင်သမ္မတမာကော့စ်ကတောက်ချာနေမှာလက်မှတ်ရေးထိုးပါတယ်။အဲ့ဒီဥပဒေကိုတရုတ်ကအခိုင်အမာကန့်ကွက်ကြောင်းနဲ့တရုတ်ရဲ့ပိုင်နဲ့အချုပ်ချာအာဏာနဲ့ရေချောင်းဆိုင်ရာရပိုင်ခွင့်နဲ့အကျိုးစီးပွားတွေကိုပြတ်သားစွာကာကွယ်မယ်ပြောပါတယ်။ဥပဒေနဲ့ညီလိုအပ်တဲ့အစီအမံအားလုံးဆက်လက်လှုပ်ဆောင်မယ်လို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနကပြောပါတယ်။ဘေကျင်းဟာဖိလစ်ပိုင်၊ဘရူနိုင်း၊အင်ဒိုနီးရှား၊မလေးရှားပြည်နယ်နိုင်ငံတွေအားလုံးကပိုင်ဆိုင်ကြောင်းကျင်ညာထားတဲ့ area တွေပါဝင်တောင်တရုတ်ပင်လယ်တစ်ခုလုံးပြည်နီးပါးဟာတရုတ်နိုင်ငံဖြစ်တယ်လို့အခိုင်အမာပြောနေပါတယ်။တရုတ်ရဲ့ရေချောင်းပိုင်နယ်ဆိုင်ရာကျင်ညာချက်ဟာနိုင်ငံတကာဥပဒေကလက်မခံဘူးလို့2016မှာဒီဟိတ်မှာရှိတဲ့အလွန်ညာတာခုံရုံးကဆုံးဖြတ်ခဲ့ပေမဲ့ဒီဆုံးဖြတ်ချက်ကိုတရုတ်ကလက်မခံပါဘူး။မနီလာကအရေးဆိုတင်သွင်းခဲ့တဲ့ခုံရုံးရဲ့ဆုံးဖြတ်ချက်ကိုမဟာမိတ်ဖြစ်တဲ့ American ပြောင်စုကထောက်ခံထားပါတယ်။အကြဲတဲတွင်နေတဲ့တရုတ်ဟာတောင်တရုတ်ပင်လယ်ရေနဲ့ပတ်သက်ပြီးအင်ဒိုနီးရှားနဲ့လက်တွဲဆောင်ရွက်လူကြောင်းတဖန်ပြောလာပါလေ။တောင်တရုတ်ပင်လယ်ရေပိုင်နဲ့ရေတရုတ်နဲ့အင်ဒိုနှစ်နိုင်ငံသဘောတူညီချက်အကောင့်ထဲပေါ်နိုင်အောင်ပူးပေါင်းလှုပ်ဆောင်မှုဆန္ဒရှိတယ်လို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနကတဖက်လက်နဲ့အင်ဒိုကိုပြောလာပါလေ။တောင်တရုတ်ပင်လယ်တွင်တရုတ်ရဲ့အချုပ်ချာအာဏာနဲ့ခွင့်ရေးဟာသမိုင်းကြောင်းအရရောဥပဒေအရပါသမိုင်းနဲ့ချီတီးရှိခဲ့တာလို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်လင်ကျန်းကသတင်းစာရှင်းပွဲမှာပြောပါလေ။အင်ဒိုနီးရှားသမ္မတပရာဘိုဝိုဆူဘီယန်တို့ရဲ့တရုတ်ခီးစဉ်တွင်မှနှစ်နိုင်ငံသဘောတူညီချက်ဥတွဲကြီးညာချက်နဲ့ထုတ်ပြန်ပါလေ။ရေပိုင်နဲ့ညင်ပေါ်တဲ့နေရာတွေမှာသူ့ပိုင်ကိုပိုင်ထပ်နေတဲ့နေရာတွေမှာခွင့်ပြုရေးအတွက်ဥတွဲလှုပ်ဆောင်ဖို့နှစ်နိုင်ငံသဘောတူတဲ့အကြောင်းကြီးညာချက်မှာဖော်ပြထားပါလေ။ဒါပေမဲ့အင်ဒိုနီးရှားနိုင်ငံဂျာယီဝန်ကြီးဌာနကတော့ဒီလိုကြီးညာချက်ထုတ်ပြန်ပေမဲ့တရုတ်ဘက်ကသူ့ပိုင်ဖြစ်ပြောနေတဲ့မြင်းကိုယ်လိုင်းသတ်မှတ်ချက်ကိုအတိအမှတ်မပြုတ်ဘူးလို့ညင်းထားပါလေ။
တောင်တရုတ်ပင်လယ်တွင်ရေပိုင်းနှင့်ညင်ပေါင်းမှုနှင့်ပတ်သက်လို့ဒေသတွင်းနိုင်ငံတွေအထူးသဖြင့်ဖိလစ်ပိုင်နှင့်တင်းမာမှုတွေတိုးနေချိန်အင်ဒိုနဲ့တရုတ်နိုင်ငံကြီးညာချက်ကလည်းထုတ်ပြန်လာတာပါပြီးခဲ့တဲ့သတင်းပတ်ကပဲတောင်တရုတ်ပင်လယ်တွင်ရေပိုင်းနှင့်ခွင့်ရဥပဒေနှစ်ရပ်ကိုဖိလစ်ပိုင်ကပြဋ္ဌာန်းလိုက်လို့တရုတ်နိုင်ငံဆိုင်ရာဖိလစ်ပိုင်သံအမတ်ကြီးကကန့်ကွက်ခဲ့တယ်လို့လည်းသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်လည်းပြောချင်ပါတယ်မင်္ဂလာလေးခေါဆောင်ဟောင်းလေးကိုအင်တာပိုကဖမ်းပေးဖို့တောင်းဆိုမယ်လို့ဆိုပါတယ်မင်္ဂလာလေးဝန်ကြီးချုပ်ဟောင်းရှိတ်ဟာစီနာရဲ့ဖြုတ်ချခံခဲ့ရတဲ့အစိုးရအဖွဲ့ထဲမှဗရန်ပြေကောင်းဆောင်တွေကိုဖမ်းဆီးဖို့အနီရောင်စစ် red notice ကြေညာချက်ထုတ်ပြန်ဖို့နိုင်ငံတကာရဲတပ်ဖွဲ့အင်တာပိုကိုတောင်းဆိုမယ်လို့မင်္ဂလာလေးလက်ရှိအစိုးရကနိုဝင်ဘာ10ရက်နေ့မှာပြောပါတယ်ဇူလိုင်နဲ့ဩဂုတ်လတွေမှာဖြစ်ခဲ့တဲ့စူပူအောင်ကြွမှုတွေမှာတရားဥပဒေမဲ့တပ်ဖြတ်မှုတွေအတွက်တာဝန်ရှိသူတွေအနေနဲ့ဘယ်နေရာမှာပဲပုံနေပါစေသူတို့ကိုပြန်ခေါ်မှာပါသူတို့ကိုဖမ်းပြီးတရားစီရင်မှာပါလို့လက်ရှိဘင်္ဂလားဒေ့ရှ်ဂျာဖြတ်ဆိုရဖွဲ့တရားရေးကြံပေးပုဂ္ဂိုလ်ကဆိုပါတယ်ဘင်္ဂလားဒေ့ရှ်မှာရှိတ်ဟာစီနာအစိုးရအဖွဲ့ပြိုလဲခဲ့ပြီးနောက်ရှိတ်ဟာစီနာရဲ့ဒါဇင်နဲ့ချီတဲ့မဟာမိတ်တွေဟာဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်နိုင်ငံတွင်းဖြစ်ခဲ့တဲ့စူပူအုံကြောင်းမှုတွင်လူပေါင်း900ကျော်တေဆုံးခဲ့ရပါတယ်ရဲတပ်ဖွဲ့ရဲ့ဖြိုခွင်းမှုပါဝင်တယ်လို့ဆိုဆွဲခံထားပါတယ်ပြည်သက်ခြေဆိုင်အင်တာပိုဟာဖုံးဝင်နိုင်ငံတွေတောင်းဆိုကြရအဲ့ဒီနိုင်ငံတွေမှာဖမ်းရထုတ်ခံရသူတွေကိုအနီရောင်အဆင့်ကြီးညာချက်ထုတ်ပြန်လို့ရှိပါတယ်ဘင်္ဂလားလေးမှာအသက်89နှစ်ရွယ်ရှိရှိတ်ဟာစီနာဟာဖမ်းရထုတ်ခံထားရပြီးသူဟာဩဂုတ်လရဲ့နေ့ကဘင်္ဂလားလေးသမ္မတအနန်တော်မှာနေဟင်းနဲ့ထွက်ပြေးသွားပါတယ်အခုတော့အိန္ဒိယမှာခိုးလုံနေပါတယ်ရှိတ်ဟာစီနာရဲ့15နှစ်ကြာအာဏာတည်တဲ့အတွင်းလူအများပြားဖမ်းဆီးထိန်းသိမ်းမှုနိုင်ငံရေးပြန်ပတ်တွေကိုဥပဒေမဲ့အသက်ပြတ်မှုပါဝင်လူခွင့်ရချိုးဖောက်မှုတွေနဲ့ဆွဆွဲခံခဲ့ရပါတယ်အင်တာပိုကထုတ်ပြန်တဲ့အနီရောင်စင်ကြညာချက်ဟာဝရန်ပြေးတွေနဲ့ပတ်သက်ပြီးကမ္ဘာတဝန်းမှာရှိတဲ့တရားဥပဒေစိုးမိုးရေးအေဂျင်စီတွေအတွက်သက်ဆိုင်ရာနိုင်ငံတွေကဖမ်းဆီးဖို့အလို့ရှိသူတွေကိုတက်လက်နှိုးဆော်ကြပဲဖြစ်ပါတယ်အိန္ဒိယဟာအင်တာပိုဖွဲ့ဝင်နိုင်ငံဖြစ်ပေမဲ့လည်းအနီရောင်ကြညာချက်ထုတ်ပြန်မယ်ဆိုသည့်တိုင်အိန္ဒိယအနေနဲ့ရှိတ်ဟာစီနာကိုဖမ်းဆီးပြီးဘင်္ဂလားဒေ့ရှ်ကိုပြန်ပို့မဲ့ကိစ္စကိုအိန္ဒိယဆိုရကကိုယ်တိုင်ဆုံးဖြတ်ခွင့်ရှိပါတယ်အဖွဲ့ဝင်နိုင်ငံတွေအနေနဲ့လူတို့ကိုဖမ်းဆီးမှာဟောမဟုတ်မိမိတို့နိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေအရဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့အင်တာပိုကထုတ်ပြန်ထားပါတယ်နောက်ထပ်သတင်းတွေပြောချင်ပါတယ်ဖိလစ်ပိုင်နိုင်ငံမှာတိုင်ဖွန်မုန်တိုင်းကြောင့်ကျေးရွာ 2,500 ကျော်ကဒေသခံတွေဘေးလွတ်ရာပြောင်းဖို့မိန့်ထုတ်ထားပါတယ်အင်အားပြည့်မုန်တိုင်းတိုက်ခတ်မှုကြောင့်ထိခိုက်ပျက်စီးမှုများစွာဖြစ်ပေါ်ခဲ့တဲ့ဖိလစ်ပိုင်နိုင်ငံမှာတလားတကာလာအတွင်း၄ချိန်မြောက်မုန်တိုင်းဝင်ရောက်တိုက်ခတ်မှုကြောင့်ကျေးရွာထောင်ပေါင်းများစွာကဒေသခံတွေဘေးလွတ်ရာကိုရွှေ့ပြောင်းပေးထားတယ်လို့တာဝန်ရှိသူတွေကဒီကနေ့မှပြောပါတယ်။တိုင်ဖွန်မုန်တိုင်းကြီးတိုရာဂျီဟာမြို့တော်မနီလာအရှေ့မြောက်ဘက်ကီလိုမီတာ220အကွာဒီလာဆက်မြို့အနီးအရှေ့မြောက်ကန်ယိုတန်းကိုဝင်ရောက်တိုက်ခတ်ခဲ့တာပါ။အပြတ်စီးထိခိုက်ပျက်စီးမှုတွေကိုတော့မသိရသေးပါဘူး။လေပြင်းတိုက်ခတ်တာမိုးသီးထန်တာသစ်ပင်လဲတာတွေရှိပြီးမနေ့ကလည်းလျှက်စစ်တပ်အားပြတ်တောက်ပါတယ်။ပြစီမှုတွေကိုအကဲဖြတ်ဖို့အပြင်ထွက်မရသေးဘူးလို့ဒေတာခန်တွေကပြောပါတယ်။ရေကြီးမြေပြိုမှုတွေဖြစ်လေရှိတဲ့ဒီနာလန်ကန်ရဲ့အနီးကဘဲလာပါဝင်ကယုန်နဲ့ဒေတာတွေကလူထောင်တယောက်ကိုပြောင်းရွှေ့ပေးခဲ့ရတယ်လို့တာဝန်ရှိသူတွေကပြောပါတယ်။အမျိုးသားတဘောကဘေးရုံကနေပြီးတော့ဘေးလွတ်ရာရွှေ့ပြောင်းသွားသူစုစုပေါင်းကိုထောက်ပြန်ခြင်းမရှိပေမဲ့ရွာ2500ကျော်ကဒေတာခန်တွေဘေးလွတ်ရာရွှေ့ပြောင်းဖို့ဖလပိုင်ဆိုရကမိန့်ထုတ်ထားပါတယ်။တလာရွေးလူပေါင်း159ယောက်သေဆုံးခဲ့တဲ့မုံတိုင်း3ချိန်ခံခဲ့ရတဲ့ဖိလစ်ပိုင်နိုင်ငံမှာဒါဟာလက်ရှိမုံတိုင်းတိုရာဂျီဟာတနာယီလေးတိုင်နှုန်း130ကီလိုမီတာနဲ့ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမုံတိုင်းနဲ့အသင်းဒေသတွေမှာအစိုးရရုံနဲ့စာတင်ကြောင်းတွေလည်းပိတ်ထားရတဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။နောက်ထပ်သတင်းပုတ်ပြောချင်ပါတယ်။တိုက်ခတ်တာနဲ့ငပြောသည့်ကျလုံးကိုဒေါ်လာ1,000,000နဲ့လေးလံတင်မယ်ဆိုပါတယ်။ဒါဟာအမှုပညာလက်ရလို့လည်းပြောပါတယ်။နယူးယောက်စီးတီးကစတ်ဘီးစ်နုပညာလက်ရလေးလံပွဲကအကျိုးမိတ်ဆက်ပွဲအနေနဲ့နေရာမှာတိတ်ကက်ထားတဲ့ငပြောသီးကိုပုံမှန်မဟုတ်တဲ့မြင်ကွင်းဖြစ်မြင်တွေ့နေရပါတယ်။ဟာသာပညာရှင်ကောမီဒီယန်လို့နာမည်ပေးထားတဲ့စိတ်ကူတီးကနုပညာလက်ရ Conceptual Echo Maurizio Catalan ကဖန်တီးခဲ့တာဖြစ်ပါတယ်။2019မှာဒီလက်ရကိုမိုင်အမီကအပဇက်ပြပွဲမှာပြသခဲ့ပြီးအော်တောင်းနေဖြစ်စေခဲ့ပါတယ်။ဒီလက်ရာကိုနိုဝင်ဘာ20ရက်နေ့ကလေးလံတင်တာဖြစ်ပြီးဒေါ်လာ1,000,000နဲ့1,000,000ကျော်ရဖို့မျှော်လင့်တယ်လို့စက်ဘီလေးလံပွဲဦးဆောင်သူကပြောပါတယ်။ဒီလက်ရာနဲ့ပဲကြီးရတဲ့ចောင်းရင်ကបိုက်ဆောင်နေတဲ့ចောင်းသားတူဟာအဲ့ဒီငပြောသီးကိုတဝက်စားခဲ့လို့ပဲဖြစ်ပါတယ်။ငပြောသီးကိုចမ်းမြင့်ကဘလောင်းမြင့်မှာထားရမယ်။တိတ်ကိုဘယ်တော့ကနေကဲ့ရမယ်ဆိုတဲ့တက်စင်မှုလက်ညွတ်ချက်တွေပါတဲ့
အနုပညာလက်ရအစစ်ဖြစ်ကြောင်းလက်မှတ်ကိုသာတကယ်တမ်းလေ့လံဆွဲရမှာဖြစ်ပါတယ်။ပြထားတဲ့ငပြောသီးကတော့နွမ်းသွားမှာဆိုတော့ကိုယ့်ဘာသာငပြောသီးနဲ့တိတ်ဝဲပြီးပြန်ကက်ရမယ့်ပုံလေးဖြစ်ပါတယ်။ဆက်ပြီးလေ့လံရဲ့စောင်းရသည့်လေ့လံပွဲမှာခစ်ပြိုင်မော်ဒန်နဲ့ impression နဲ့အနုပညာရှင်တွေလက်ရဟုတ်ပါလေ့လံနေသွားမှာဖြစ်ပါတယ်။ Rionora Carrington ရဲ့လာဂရတာတက်ကတ်ဝူမန်လက်ရဆိုရင်ဒေါ်လာ5တန်းကနေ9တန်းထိရဖို့ပန်းထားပါလေ။ရှစ်ပေမြင့်တဲ့ဒီယုတ်ထူဟာမြို့သူမျိုးစွမ်းအားဒန်နိုင်နဲ့စိတ်ဝိညာဉ်ပိုင်းတင်ငင်တော့ကိုဖော်ကျူးနေပါလေ။အရင်ကတခါမှလေးလက်မတင်ခဲ့ဘူးတဲ့ပက်ပလိုပီကာဆိုရဲ့ဗက်ဒီဖန်ဗဂျီကာကိုလည်းလေးလက်ပွဲမှာတွေ့ရမှာဖြစ်ပါလေ။မူနေရဲ့နမီဖီးယားဗဂျီကာကဒေါ်လာတန်း60လောက်ထိရမယ်လို့မှန်းထားတယ်လို့ပီကာဆိုရဲ့လာစတာတူရီကဒေါ်လာတန်း30ဝန်းကျင်ရမယ်လို့မှန်းထားပါလေ။ဒီလက်ရကုလုံးဝ20ရာစုရဲ့အကြီးအကျယ်ဆုံးလူပညာလက်ရစုဆောင်သူတယောက်ဖြစ်တဲ့စတဲမီလာပိုင်ဆိုင်တာပဲဖြစ်ပါတယ်။ဒါပေမဲ့တိုက်ခဲ့ထားတဲ့ငပြောသီးကတော့လေးလံပွဲမှာပွဲအစီအစဉ်ဖြစ်မယ်လို့ခန့်မှန်းထားပါတယ်။